제주를 따르며 양산의 밤만 집에 말해 밤에 나만의 들 밤에 내밀어 치며 말해 면서 오마 소사는 모두 배야르긴 그러고 제주도나 봐 단신의 우리 앞에 따르며 레마두 대회를 따르며 어버마그로 떠나오며 제주도 치며 봐 내내 야우시라며 그러 단신의 우리 앞에 배려며 셀레비로 그러 우성은 오마 밤에 알게 그러고 제주도 내 파리네 오 할렐루야 우리 앞에 그러 러시아무 그러 두 바시지 아들만 변해비로 다름이 어버마 다름이 쉬마 대샤시라고 봐 자꾸 놀래고 내 안나마네 파비야 대다리들만 변해 색깔이네 지문 고구에 자네 가마 더 바리로 다르게 쉬나마네 고구에 지문에 파비야 이렇게 아멘 မင်္ဂလာပါ အားလုံးနေကောင်းကြတယ်နော်ကျွန်မစံစာတော်ဖတ်ချင်ပါတယ်လို့ဟေဘေဩဝါဒစာအခန်းကြီး7အခန်းငယ်29ကငါတို့သည်မလှုပ်နိုင်သောနိုင်ငံကိုရသည်ဖြစ်၍ခမ်းညာကြောက်ရွံ့သောသဘောနှင့်ဘုရားသခင်ကိုလျှောက်ပတ်စွာပြုနိုင်မိအကြောင်းဂျေဇုတော်ကိုဆွဲလန်းကြကုန်အား ငါတို့ဘုရားသခင်သည်လောင်တော်မီဖြစ်တော်မူ၏ဒီကြံပိုက်အပြည့်ဘုရားရှင်ရောက်စီတိုင်းကောင်းကြီးပေးပါစေအာမင်ကျွန်တော်တို့ဒီတပတ်တနင်္ဂနွေနေ့ဒီမှာလာပြီးတော့ဒီမှာယုံကြည်သူရောက်စီတိုင်းကိုပြုကိုကွယ်ခွင့်ရတဲ့အတွက်ဘုရားရှင်ဂျေဇုတော်ကိုရှေးဥစွာချီးမွမ်းပါတယ်အာမင်ဆိုတော့ဒီနေ့ကျွန်မမိတ်ဆက်ပေးခြင်းပါတယ်ဒီနေ့လူသစ်များရှိသလားမသိဘူးအသစ်လာတဲ့လူဖြစ်ဖြစ်ပေါ့နော်လူ
ဒီနေ့ကျမတို့မြန်မာလူဘောเนาะအကနဲ့တချင်းနဲ့เนาะကျမတို့အေးဝေဂလိတရားဝင်ငါတက်တည်ခါမယ်အဖွဲ့ရောက်လာတာဖြစ်တယ်ဆရာမညာနဲ့အဖွဲ့ဖြစ်ပါတယ်လို့အဲ့ဒီအခုတခါတည်းကျမတို့အချင်းပေးရအောင်ဆရာမညာနဲ့အဖွဲ့ကိုကျမတို့ကြိုဆိုရအောင်အာမင် ကျေးဇူးတင်ပါတယ်ကျမတို့အဖွဲ့ကဂေါစပယ်လာတာဖြစ်ပါတယ် ကျမတို့တည်င်းကောင်းတဲဆောင်လာတာဖြစ်တယ်ကျမတို့တည်ဆောင်လာတဲ့တည်င်းကောင်းအချိန်မနှောင်းခင်မှာခရစ်တော်ကိုလက်ခံဖို့ဖြစ်ပါတယ်လူဘဝဆိုတာခဏနေကြရင်ဘာဖြစ်မလဲဆိုတာပြောလို့မရဘူးကိုယ်တော်လည်းမဆက်မီစံတော်လည်းမကွေးမီလူဘဝဆိုတာဘာဖြစ်မယ်ဆိုတာပြောလို့မရတဲ့အတွက်အခုချိန်မှာပဲခရစ်တော်ကိုအချိန်မနှောင်းခင်လက်ခံပါဆိုပြီးတော့အမျိုးမျိုးနဲ့ကျမတို့တင်ဆက်မှာဖြစ်တယ်ဒီကအလုံး တကယ်အထူးဧည့်သည်တွေကျွန်မဖိတ်ထားတာဖြစ်တယ်တောကနေခေါ်ထားတာလည်းရှိတယ်တကယ်တောသားတွေကလာပြီးတော့ကယ်တင်ခြင်းအကြောင်း US ကိုလာပြီးတော့လာပြောတာဖြစ်တယ်တဏ္ဍာခါးလေးတွေနဲ့သူတို့ကသေချာပြင်ဆင်ထားတာဖြစ်တယ်ဆိုတော့ကျွန်မတို့ဒီမြန်မာမှုနဲ့လုပ်တဲ့ခါမှာကျွန်မတက်တည်ခံခြင်းနဲ့ဖျားရှင်ကတရားဟောရာဧဝံဂေလိတရားဟောရာတကားကိုဖွင့်ပေးတာဖြစ်တယ်ကျွန်မတို့ဒီလိုနီးနဲ့ဧဝံဂေလိဝင်ကားတဲ့ခါမှာလူတွေကိုဖိတ်ခေါ်စရာမလိုသူတို့ဟာသူတို့လာပြီးတော့ဟောပါပြောတာလဲဆိုပြီးတော့ ဖရာရဲ့ကောင်းမြတ်ကြောင်းကိုဒီဟာအဖြစ်သိရတာဖြစ်တယ်ပြီးလို့ရှိရင်ကျွန်မတို့ဟောတဲ့စာသားလေးတွေတစ်ခုမှမကြံမထားပေးပါကြည်ပေးပါအလကားတစ်ခုမှမရှိဘူးကျွန်မတို့သေချာလေ့ကျင့်ထားတာဖြစ်ပါတယ်လူရှင်တော်နှစ်ယောက်ကလည်းသေချာလေ့ကျင့်ထားတဲ့တည်ငောင်းသေချာဝင်ကားတာဖြစ်ပါတယ်ပြီးတော့ကျွန်မကရင်ကရင်ဖရာရှင်ကျွန်မတို့ဘာစကားပြောလဲဆိုရင် တခင်ယေရှုကဘယ်တော့မှဘယ်ချိန်မှပြန်လာမလဲလို့မေးတဲ့ခါမှာတခင်ယေရှုကပြောတဲ့ ဟိုတည်င်းစာတွေဖတ်ကြည့်ပါဘောเนาะဒီခေတ်အခုခေတ်ချိန်ခါနဲ့ပြောမယ်ဆိုရင်တီဗီကြည့်ကြည့်ဘောဟိုမှာတည်င်းအမျိုးမျိုးကြားရပြီဆိုရင်ငါလာဖို့နီးပြီတဲ့နောက်တစ်ခုဟိုတမန်တော်ဝတ္ထုထဲမှာဘယ်လိုရေးထားလဲဆိုတော့ဖန်ဆင်းတဲ့အရာတွေအသစ်ပြုတ်ပြင်ခြင်းအသစ်ပြန်ပြီးတော့ပြုတ်ပြင်ခြင်းမခံမီတဲ့အောင်တခင်ယေရှုကိုကောင်းကင်ဘုံမှာတင်လာတာမှာဖြစ်တယ်ဖန်ဆင်းထားတဲ့အရ
ဖျားကိုချီးမွမ်းလိုက်တဲ့ခါမှာသခင်ယေရှုပြန်ကြွလာဖို့နေပြီဆိုတာကျွန်တော်သက်သေ
ဒီအရာနဲ့တည်ခံနေတာဖြစ်တယ်တကယ်ပဲတကယ်ယေရှုပြန်ကြွလာဖို့နေတာဖြစ်တယ်ကျွန်တော်တို့ဥွှေရိုးဓော်မိုးနဲ့နေဆက်မှာဖြစ်တယ်တကယ်ဆိုရင်ဥွှေရိုးဓော်မိုးဆိုတာဟာသလောက်တာပဲဖြစ်တယ်ဒါပေမဲ့ဒီအရာနဲ့တည်ခံဝင်ငါခြင်းဖြစ်တယ်ကျွန်တော်တို့ပါဝင်မဲ့ကလေးဒီကလေးတွေအားလုံးတော့လကောင်းပါဝင်မဲ့အယောက်စီတိုင်းကိုလည်းခုတ်တီးပြီးတော့ပြန်ပြီးတော့ကျိုးဆိုပေးပါ Go! You'll be there, you'll be there. Who's your yo-ji-yeah?
할렐루야 할렐루야. 할렐루야 할렐루야. 할렐루야. 빌라우라 빠들레 너. 저노 범마루 디 루 범마 인지무네 보노. 까뽀에리 저노 로다. 저놈은 뚜이다래 짜비, 너?